အားလုံးဝင်မင်္ဂလာပါကျွန်တော်တို့ဒီနေ့မှာအတူတူပါတွေ့ရတဲ့အတွက်အထူးပဲဝမ်းသာတယ်ဆိုတော့ဟာပြောပြခြင်းပါတယ်တင်ဒီနေရာမှာ join ခြင်းတင်ဒီနေရာမှာပါဝင်ခြင်းကတင်ကြားနေကြနှုတ်ကပတ်တော်တွေတင်ကြားမှာမဟုတ်ဘူးတင်ဒီနေရာမှာပါဝင်ခြင်းကတင်ကြုံနေကြတွေ့ကြုံနေတင်ဆက်ကြုံမှာမဟုတ်ပါဒီနေရာမှာတင်ပါဝင်လာနေခြင်းကတင်ဘဝအရင်အကျက်တဲတဲမှာဆက်နေရမှာမဟုတ်ပါဒီနေရာမှာတ
င်နားထောင်ခြင်းကတင်ပေါ်အောင်နောက်ထပ် dimension နောက်ထပ် level အသစ်တစ်ခုနောက်ထပ်နေရာတနေရာကိုသင်ရောက်သွားသလိုပဲဒီနေရာကိုပါလာခြင်းကသင်ဖြစ်လိမ့်မယ် hallelujah ဘုရားသခင်ကသင်ရဲ့မျက်စိကိုနောက်ထပ် perspective နောက်ထပ်အမြင်တစ်ခုဘုရားပြောင်းပေးလိမ့်မယ်သင်ရဲ့အတွေးအခေါ်နောက်ထပ်အတွေးအခေါ်တစ်ခုသူပြောင်းပေးလိမ့်မယ်သင်ရဲ့ယုံကြည်ခြင်းကိုသူကနောက်ထပ်ယုံကြည်ခြင်း level တစ်ခုဘုရားခေါ်သွားလိမ့်မယ်တဲ့ရဲ့ယုံကြည်ခြင်းပမာဏတဲ့ရဲ့ယုံကြည်ခြင်း dimension ကနောက်အရွယ်အစားတစ်ခုဖြစ်လာလိမ့်မယ်ယေရှုနာမ၌ကောင်းချီးပေး hallelujah တဲ့ရဲ့ယုံကြည်ခြင်းအရွယ်အစားကနောက်အရွယ်အစားတစ်ခုပြောင်းသွားလိမ့်မယ်နောက်တဲ့ dimension တစ်ခုပြောင်းသွားလိမ့်မယ် hallelujah တဲ့အရင်လိုဆက်နေလို့မရတဲ့အရင်လိုဆက်နေလို့မရရှင်ယုံကြည်ခြင်းနဲ့နေလို့မရဒါကြောင့်ဒီနေရာမှာသင်ရောက်လာတာဟာတဲ့ဘောဘုရားရှင်ကနောက်ထပ် dimension တစ်ခုကိုသူမိတ်ဆက်ပေးခြင်းလို့ဖြစ်ပါတယ် dimension ဆိုတာပါတယ်ကျွန်တော်အမြဲတမ်းလည်းပြောတယ်တချို့ကဆရာ dimension ကျွန်တော်တရားဟောချက်ဒီအများကြီးကြားဘူးလေဆရာ dimension တချို့လည်း dimension ရဲ့အဓိပ္ပာယ်သဘောမပေါက် dimension ရဲ့အဓိပ္ပာယ်ကနောက်ထပ်လုံနိုင်စွမ်းနောက်ထပ်အသက်ရှင်မှုအရွယ်တစ်ခုရောက်သွားတာ dimension ဆိုတာဟာlimit တွေမရှိတော့တဲ့ boundary တွေမရှိတဲ့ကန့်သတ်ချက်တွေမရှိတဲ့ဘဝမှာရှင်သန်ခြင်းဖြစ်တယ်။ဘုရားသခင်ကမြေကြီးကငါ့ရဲ့ခြေတင်ရာခုံဖြစ်။ကောင်းကင်ဘဝကငါပလင်ဖြစ်တယ်။ကောင်းကင်ဘဝကငါအိမ်လို့မပြောဘူး။ဒါကြောင့်ဘုရားသခင်ကိုကောင်းကင်နဲ့သွားမထည့်တာလေ။ဘုရားကကောင်းကင်နဲ့မဆက်ဘူး။အလုံးပြောကြည့်အောင်ဘုရားသခင်ကကောင်းကင်နဲ့မဆက်ဘူး။ဘုရားသခင်ကိုကောင်းကင်နဲ့ထည့်လို့မရဘူး။ဘုရားသခင်ကကျွန်တော်တို့ရဲ့အထဲမှာသူဘယ်လိုခြင်းဝတ်လဲဘုရားသခင်ကျွန်တော်တို့မြင်လည်းမမြင်ရကျွန်တော်အထဲမှာဘယ်လိုဆက်လဲဘုရားကောင်းကင်နဲ့တော့မဆက်နဲ့ဘုရားကျွန်တော်အထဲမှာဘယ်လိုဆက်ဘုရားသခင်ကပြောတယ်အဘယ်တော့သောဗိမာန်ကိုငါအဖို့တည်ဆောက်မလဲအဲ့ဒီဘုရားကျွန်တော်တို့ဗိမာန်တော်ဖြစ်အောင်ကျွန်တော်တို့နဲ့မဆက်အောင်ဘုရားဘုရားသခင်ကတင်နေမဆက်ဘုရားသခင်ကကောင်းကင်နဲ့လည်းမဆက်ဘုရားသခင်ကမြေကြီးနဲ့လည်းမဆက်အဲ့ဒါကိုဘာလို့ခေါ်လဲဖခင်ရဲ့ dimension လို့ခေါ်တယ်ဖခင်ရဲ့အရွယ်အစားကအရင်ကြီးလွန်းလို့ဘယ်ဂျုံနဲ့မှမဆက်ကောင်းကင်ဘုံနဲ့တော့ဖခင်မဆက်ဘုရားသခင်ကငါခုံတယ်ကောင်းကင်ဘုံကငါခုံတယ်ဒါပေမဲ့ကောင်းကင်ကငါနဲ့မဆက်ကောင်းကင်ကဘုရားသခင်ရဲ့ luxury chair လောက်ပဲရှိတယ်ဒါပေမဲ့ဘုရားနဲ့မဆက်ဘုရားသခင်အသက်ကြီးမြတ်တယ်။ဟာလို့ကျွန်တော်တို့နေအောင်ဘုရားဆန့်။မဆန့်။ဘာနဲ့ဆန့်။ကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့ဆန့်။ကျွန်တော်တို့ရဲ့ယုံကြည်ခြင်းကအနာတ dimension ကိုရောက်သွားရင်ဘုရားသခင်ကလည်းကျွန်တော်တို့ထဲကို HS extra small ကနေသူကတဲ့အထဲကို small size ဝင်လာလို့ရတယ်။ဒါဘုရားလူတွေထဲမှာတော့ရှိ။ဒါပေမဲ့ဘုရားသခင်ကတချို့လူတွေအထဲမှာလက်ညိုးပဲဆန့်တယ်။တချို့လူတွေရဲ့အထဲထဲမှာလက်ဖွာပဲဆက်နေတယ်။တချို့လူတွေရဲ့အထဲမှာတော့ဘုရားသခင်ရဲ့လက်တော်ဆက်တာ။တချို့လူတွေရဲ့အထဲမှာတော့ဘုရားသခင်ရဲ့လက်နှစ်ဖက်လုံးဆက်တာ။ဘုရားရဲ့လက်ရောဘုရားသခင်ရဲ့လက်ဝဲရောဆက်တာ။တချို့လူတွေရဲ့အထဲထဲမှာတော့ဘုရားသခင်ရဲ့ခန္ဓာကိုယ်ဆက်တာ။တချို့လူတွေရဲ့အထဲမှာဘုရားရဲ့ခြေထောက်ပါဆက်တာ။ဘုရားသခင်ရဲ့ dimension ကတိတ်ကြီးမြတ်လွန်းလို့တချို့လူတွေရဲ့အထဲမှာကဲတင်ခြင်းပဲခြင်းဝတ်လို့ရတယ်။တချို့လူတွေရဲ့အထဲမှာအနာရောဂါငြိမ်းချင်ကျင်းပွတ်လို့ရတယ်။တချို့လူတွေရဲ့အထဲမှာသေသောသူတွေပြန်ရှင်စေဖို့တကူတော့ကျင်းပွတ်လို့ရတယ်။ဖခင် dimension သိကြီးမြတ်လွန်တဲ့အတွက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းက another dimension ကိုမရောက်ဘူး။ဖခင်က fit မဖြစ်ဘူး။
ကျောင်းဘုရားသခင်ကအဘယ်တော့တော့ဗိမာန်ကိုငါ့အဖို့တိဆောက်မလဲဘုရားနဲ့မဆက်ဘုရားအင့်အဲမှာမဆက်အဲ့ဒါဘုရားရဲ့စိုက်ကအရင်ကြီးလို့ဘုရားကိုစန့်စီခြင်းဘာလို့ရောက်ဘုရားကျွန်တော်တို့ရဲ့ယုံကြည်ခြင်းမှာခြင်းကိုတယ်ယုံကြည်ခြင်းမရှိရင်ဘုရားရဲ့စိတ်တော်နဲ့မတွေ့ဘုရားရဲ့ကြီးမြတ်တဲ့ dimension ကကျွန်တော်တို့ရဲ့ယုံကြည်ခြင်းအရွယ်အစားအနေရောက်ဒီဒီမှာသင်ကဘုရားရဲ့ dimension နဲ့ကိုပြောင်းဖို့လို့ဘုရားအသင့်အဲထဲမှာဂျင်းွက်တယ်။ဘုရားမြေကြီးကငါနဲ့ fit မဖြစ်ဘူး။ဒါပေမဲ့သင်ကဘယ်မှသွားလို့မရ။ဘယ်ထဲမှာဘုရားသခင်ရှိရလဲ။အဲ့ဆိုဘုရားသခင်ကသင်နဲ့ fit မဖြစ်တော့ तू မလာအောင်။မသိရင်ယုံကြည်ခြင်း dimension ကသင်ရဲ့ယုံကြည်ခြင်း dimension က another level ဖြစ်သွားပြီ။ဒီထက်ပိုပြီးတော့ကျယ်ပြန့်သွားပြီ။ဘုရားသခင်ကဖြစ်ဖြစ်လာအချို့က ringgit တထောင်အတွက်ပဲယုံကြည်ခြင်းရှိတဲ့အတွက်ဘုရားသခင်ရဲ့ dimension က ringgit တထောင်စာပဲ fit ဖြစ်ဘုရားသခင်ပြောတယ်ဒါပေမဲ့မြေကြီးကငါ့ရဲ့ခြေတင်ရာကိုမယ်ကောင်းကင်ဘုရားကငါ့ပလဲဘုရားလည်းမဆန်ဒေဗီယာ ringgit 1000ကနေ ringgit 1000အထိ ringgit 1000အထိဘုရားသခင်တင့်ကိုကောင်းကြီးပေးနိုင်သေးတယ်။မတူတင့်အထဲမှာအလုပ်လုပ်လို့မရဘူး။ဆိုတင့်ရဲ့ယုံကြည်ခြင်းကသူ့အတွက်မဆန့်ဘူး။ကျော်ဘုရားကောင်းကြီးနဲ့လည်းမဆန့်ဘူး၊ညီကြီးနဲ့လည်းမဆန့်ဘူး။ဘယ်မှာတော့ဆန့်လဲဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းမှာတော့ဘုရားဖြစ်ဖြစ်တယ်။မကျွန်တော်တို့ယုံကြည်နိုင်တဲ့လောက်ဘုရားသခင်ကအလုပ်လုပ်တာ။အာမင်။ဟာလေလုယာ။ဟာလေလုယာ။Hallelujah shakabala ba ya အတင်းအဒီနေ့မှာဆရာဒီ pandemic ထဲမှာကျွန်တော်တော်တော်စိတ်သက်ကြတယ် pandemic ထဲမှာဘဝကိုငင်းငွေ့ဘဝအားလုံးကအကန့်တချက်ဒီနေ့ကြီးပဲယောဂာနဲ့ငွေကြီးခက်ခဲတာနဲ့အလုံးမရှိတာတွေနဲ့ခยีသွားလို့မရတာနဲ့ဒီကန့်တချက်တွေဒါပေမဲ့အဲ့ဒါဒီလောကမှာဖြစ်တဲ့နေပယ်ဖြစ်တယ်ဖယားသခင်ရဲ့နေပယ်မှာကြတော့အဲ့ပုံစံမဟုတ်ဖယားသခင်ရဲ့နေပယ်မှာကြတော့ကြိုက်တဲ့နေရာသွားလို့ရတယ်ဒီ global တစ်ခုလုံးကကျွန်တော်ရဲ့နိုင်ငံပဲဘယ်နိုင်ငံ visa မဆိုတင်ရနိုင်ဘာလို့လဲဆိုတော့ကျွန်တော်နိုင်ငံထဲမှာကျွန်တော်သွားရင်ကျွန်တော်ဗီဇာမလို့ဒါပေမဲ့ကျွန်တော်သူများနိုင်ငံကိုသွားရင်ဗီဇာလို့ဒါပေမဲ့ကျွန်တော်တို့ဘုရားသခင်အသက်ရှင်စေခြင်းနဲ့ dimension ကမြန်မာ dimension မဟုတ်ဘူးမလေးရှား dimension မဟုတ်ဘူးဘုရားရှင်ကျွန်တော်တို့အသက်ရှင်စေခြင်းနဲ့ dimension ကမြေကြီးက၅၆တောက်တင်ထားတဲ့နေရာတော့ပဲရှိတယ်ဒီအတွက်ကြောင့်ဒီ global တစ်ခုလုံးကတင်းရဲ့ local တင်းဟာဒီ global ရဲ့ local ဖြစ်တယ်တဲ့မလေးရှားလိုကယ်လည်းမဟုတ်မြန်မာလိုကယ်လည်းမဟုတ်တဲ့ global လိုကယ်ဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော် passport ကျွန်တော်အများရန်ကင်လာ။ဒါပေမဲ့ဒီ passport ကမြန်မာနိုင်ငံထဲမှာနေမဲ့ passport ပေါ့။ဒီ passport ကမလေးရှားနိုင်ငံထဲမှာနေမဲ့ passport ပေါ့။ဒီ passport က United States မှာနေမဲ့ passport ပေါ့။ဒီ passport ဒီ global ကိုသွားမဲ့ passport ဖြစ်ရမယ်။ hallelujah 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 la kabaya illa ma ka santa la baya Hallelujah. ဒီ passport ကိုမြင်တဲ့အခါမှာဘယ်နိုင်ငံမှာ visa ရှောက်เสียမှာမလို့ပဲ။ဘုရားကမင်းနိုင်ငံကြီးပဲအားလုံးက။ Hallelujah. ဒါဒီ passport ကိုမြင်တဲ့အခါဒီ passport အရင်ဆုံးထိတ်ဆုံးကမြင်ကြည့်ကြည့်လိုက်တဲ့အခါမှာအ Joshua Joshua ဆိုလို့ရှိရင်ဘယ်နိုင်ငံမှာ visa မလို့။ဘုရားသခင်အဲ့တိုင်းကောင်းကြီးပေးခြင်း။ကျွန်တော်တို့ဘုရားသခင်အဲ့ဒီ dimension တွေကိုလာစေခြင်း။ Hallelujah. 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 ရဲ့အကန့်တမရှိ။စိတ်တလောက်နေကျိုက်တဲ့နေရာသွားကျွန်တော်ဘုရားသခင်ကြီးကနေအဲ့ဒီ dimension ကိုကျွန်တော် revelation ရရတဲ့အခါမှာကျွန်တော်ရဲ့ language ကပြောင်းလာ revelation ရတဲ့အခါမှာကျွန်တော် language ပြောင်းသွားတယ်ကျွန်တော်ရဲ့ပတ်စံအိတ်ကျွန်တော်ရဲ့ဘန်အဝင်ထွက်နေအားလုံးကိုကျွန်တော် revelation ရတဲ့အခါကျွန်တော် language ပြောင်းသွားတယ်ကျွန်တော်ပြောတဲ့စကားပြောင်းသွားတယ်
အချို့သောသူတွေအတွက်တချို့နားတွေအတွက်ကျွန်တော်စကားတွေက fit မဖြစ်ဘူး။ဒါ dimension မတူဘူး။ hallelujah ။ဒါပြန်အမြဲတမ်းပေါင်ဝင်တဲ့သူတွေကတော့ဘုရားသခင်နားအောင်နည်းနည်းရှင်းတာပြီ။တချို့သောသူတွေနားကတော်ဆန့်သွားတယ်။ဒါကြောင့်ယေရှုခရစ်တော်ကတပည့်တော်တွေကိုချီးပြီးတော့စိတ်တကျ။သင်တို့ကငါပြောစရာအများကြီးရှိတယ်။ That means too heavy. မင်းတို့ကမဆန့်ဘူး။ကြခုငါပြောနေတင်တို့ဒီမခံနိုင်ကြဘူးဟာတပည့်တော်တွေကိုယေရှုခရစ်တော်ငါနားလည်နေတဲ့ dimension ငါနားလည်နေတဲ့ revelation ငါပြောနေတဲ့ language မင်းတို့နားမလည်နိုင်ဘူးမင်းနားမလည်နိုင်ဘူးမင်းတို့တော့အချိန်ယူရအောင်ဒီမှာရှိတဲ့သူတွေပြောနေအောင်ပေတရုတို့ပြောနေ hallelujah တော်တော်လေးအချိန်ပေးရအောင်မင်းတို့၃နှစ်ခွဲလောက်နဲ့မရယေရှုခရစ်တော်ကယေရှုရထားတဲ့ revelation က another level ဖြစ်တယ်။သင်တို့ဘုရားသခင်က another level revelation ပေးခြင်း။အဲ့ဒီ revelation ကသင်ရဲ့ dimension ဖြစ်လာ။အာမင်ပြောကြအောင်။အဲ့ဒီ revelation ကငါရဲ့ dimension ဖြစ်လာ။အဲ့ဒီဘုရားရိတ်တော်အခုသင်အခုဘာရသွားပြီလဲအခုဘုရားရိတ်ရသွားပြီ။အာဒီကမ္ဘာလုံးကသွားလို့ရတယ်။ဘယ် pandemic ကမှငါ့ကိုတားလို့မရဘူး။အဲ့ဒီကူ revelation ရအာမင်သူအခုတိဘယ်မှာတော့သွားလို့မရဘူးလောလောဆယ်အိမ်ထဲမှာပဲအမေတင်သာရောက်လာပြီလေပြောကြအောင် revelation ရောက်လာပြီဗျာဒိတ်တော်ရောက်လာပြီအစတော့တင်ဘာပဲကြည့်လဲ Facebook ပဲကြည့်ပြီးတော့တင်စိတ်တက်ကြအွန်းဟာကဘာမှာလဲကျမ်းစာလဲပြောတယ်ယေရှုကမာသဲခန်းကြီး24အငယ်9:8လောက်မှာယေရှုကလဲပြောတယ်စစ်တိုက်အံ့တော်သတင်းစကားကို၎င်းအာဟာ Facebook ပြန်ကြည့်တော့လဲနည်းနည်းကြိုက်နေသလိုပဲထိုအရာလုံးစုံတို့ဒီဖြစ်ကြလိမ့်မယ်သို့တော်လည်းအဆုံးဒီမဖြစ်သေးနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုလူမျိုးပေါင်းတို့ကဟောရလိမ့်မယ်တို့ပြီးမှအဆုံးဒီဖြစ်လက်တယ်ဟာငါ international travel ရှိသေးတယ် hallelujah international ငါအဲ့တော့ငါမသိဘူးအာမင်ငါမသိဘူးအဲ့တော့ငါမသိအဲ့တော့ငါမငတ်ဘူးအဲ့ရဲ့တို့နဲ့အစာခေါင်းပါကျွန်တော်အဲ့တော့ငါမငတ်ရဘူးဘာဖြစ်လို့ဆိုတော့ငါဧဝံဂေလိခေါ်ရအောင်ရဲ့နဲ့အစာခေါင်းပါခြင်းကာလနာများပြခြင်းအပန်ဒမစ်ရှိတယ်ဒါပေမဲ့ငါမသိဘူးအဲ့ပန်ဒမစ်ထဲမှာငါမသိဘူးဟောတော့ငါမှာ revelation ရှိအဲ့ဒါပါလေနိုင်ငံတော်နဲ့ရှင်သောဧဝံဂေလိတရားကိုလူမျိုးအပေါင်းလို့ခေါ်ရအောင်ဘောပြီးမှပဲအဆုံးဒီဖြစ်လက်တဲ့အဲ့ဒါအခန်းငယ်14မှာရေးတယ်အငယ်15ရောက်တော့ဘေးတိုင်းရောက်သွားတယ်ဘေးနဲ့ဤမလာခင်ဘာရှိအောင်မလဲ။သင်နေရာဆုံးသွားအောင်။နေရာတိုင်းမှာတရားသွားဟောအောင်။လူမျိုးတကောင်တရားဟောအောင်။ဒါပေမဲ့သင်ဘာလုပ်ရမလဲ။သင် dimension ပြောင်းရမယ်။အဲငါ pandemic ထဲမှာ။ငါ pandemic ထဲမှာ။ငါသွေးခဲပြီးတည်သွားရင်ဘယ်လိုလုပ်။အဲသင် dimension ပေါ့။သင်အဲ့ထဲမှာရှင်းသန်းတာပေါ့။ဟာဒီဒီအရရတိုင်းအစာခေါင်းပါခြင်း။ဟာတကယ်ပဲဆရာ Joshua ယူဒီဇင်မာတော့ကပြောတာ bankrupt ဖြစ်မယ်ဟာတကယ်ပဲလားငွေဖောင်းပွားမှုတွေဖြစ်မယ်တကယ်ပဲလားအဲလောကကိုပြောတာသင်အတွက်မဟုတ်သင် another dimension နဲ့မှာနေတဲ့သူတွေအဲလီရှဲလက်ထက်မှာရှမာရိမြို့မြို့ကြီးတစ်မြို့လုံးအစာခေါင်းပါတယ်ကိုကလေးတောင်ကိုတက်ပြီးတော့စားရတယ်စားစရာမရှိအရရတုန်းကအစာခေါင်းပါခြင်းငွေစည်းကြတာမှရရဆက်ဆက်ကြဒေါ်လာစည်းတက်လာလားမသိတော့အဲ့တုန်းကတော့ငွေစည်းကြတာရက်ဆက်မီးကောင်းတလုံးကိုငွေ80နဲ့ဝယ်ရတယ်ဓမ္မရာဆိုစတုဒ္ဒဆောင်အခန်းကြီး6မှာပါတယ်မီးကောင်းတလုံးကိုငွေ80ပေးပြီးဝယ်ရတယ်လက်ထဲမှာတစ်ချက်တစ်ချက်ပဲရှိတဲ့သူတွေကဘာစားလို့မရအလုံးကတစ်ချက်ပဲရှိဘောကမရအောင်အဲ့တစ်ချက်ကဘာမှအသုံးဝင်တော့ဘာလို့ငွေဖောင်းပွားမှုဖြစ်တယ်ကုန်စည်နှုန်းတွေပြောင်းသွားပြီဟာဒီကျန်တာပြတ်ဖတ်တော့အရေးနဲ့အစာခေါင်းပါကြ။အရေးနဲ့အစာခေါင်းပါကြ။ကျွန်တော်တချို့ကဒီကာလမှာဆရာအာဖဂန်နစ္စတန်အရေးမှာဆရာနည်းနည်းဘာပွင့်ကြချက်တွေရှိတယ်။အာဖဂန်နစ္စတန်အရေးဘာပွင့်ကြချက်မှမရှိအရင်ထဲကဟောပြီးသားဖြစ်အခုလောလောဆယ်အရေးရတုန်းကခေါင်းပါတဲ့အကြောင်းကြားပြီးကြောက်ဖို့မဟုတ်အခုကြားမယ့်အရာ another dimension ကိုကြားဖို့လို့အခုချိန်မှာကျွန်တော်တို့လူတွေဟာ another dimension နဲ့မှနေဖို့လို့ hallelujah hallelujah another revelation နဲ့နေဖို့လို့
ရဲ့နိုင်စားကောင်းပါခြင်းရှိမယ်ကာလနာများပြားခြင်းရှိမယ်မြေကြီးလှုပ်ခြင်းနေဖြစ်လိမ့်သင်အဲ့ဒါမြင်တဲ့အခါမှာ surprise မဖြစ်ဘူးသင် another dimension နဲ့မှာအသက်ရှင်ပြရမယ်ငါဒီလူမဟုတ်ဘူးရှမာရိမြို့တစ်မြို့လုံးအစာခေါင်းပါတယ်အေလိရှေကဘာပြောလဲမနေ့ဖြန်နေ့ဒီအချိန်ရောက်ရင်ရှမာရိမြို့တကားမှာတခြားမှာမရရှမာရိမြို့တကားမှာတဲ့ခုဘယ်နိုင်ငံမှာရှိမလေးရှားမှာရှိဟိုဆိုင်မှာလဲဈေးဝယ်လို့မရဒီဆိုင်မှာလဲဈေးဝယ်လို့မရတင်မြန်မာနိုင်ငံမှာရှိလားဟိုမှာလဲဈေးကြီးတယ်ဒီမှာလဲဈေးကြီးတယ်တင်လက်ထဲမှာရှိတဲ့ပတ်စံတင်းရလဆင်ရနေတဲ့ဝင်ငွေကမလောက်တော့ဘူးဒါမဲ့ရှမာရိမြို့တကားရှိတယ်အဲ့ရှမာရိမြို့တကား another dimension တင်းကဘုရားသခင်ပြင်ဆင်နာပေးတဲ့နေရာဖြစ်အဲ့ဒီတကားမှာတော့ငွေတစ်ချက်နဲ့ဈေးဝယ်လို့ရလူတွေကပြောမယ်ငါတို့က30ရှိတာဘာမှမရအောင်နင်ကတစ်ချက်နဲ့ဘယ်လိုဖြစ်လဲ။ငါ another dimension မှာနေတာ။ငါအတွက်ဘုရားသခင်က revelation ပေးတယ်။အဲ့ဒါရှမာရိတကားမှာဈေးဝယ်ရင်ဈေးပေါ်တယ်။ဟုတ်လား။အဲ့ငါလည်းသွားမယ်မရအောင်စိုက်ပိတ်ပါလိမ့်။ငါတို့ပဲရတယ်။ hallelujah ။တင့်အတွက်ဘုရားသခင်ဖွင့်ထားပေးတဲ့တကားတွေရှိတယ်။ဘုရားသခင်တင့်အတွက်ဖွင့်ထားပေးတဲ့တကားတွေရှိတယ်။ကျန်တဲ့သူတွေသွားတဲ့အခါစိုက်ပိတ်သွားပြီ။ဒါပေမဲ့တင့်သွားတဲ့အခါစိုက်ဖွင့်လာတယ်။ဘာလို့တင်ကတိတယ်မနဲ့ပြန်လေဒီအချိန်။ဘယ်လာလဲ။ဘုရားသခင်ထံကလာတဲ့ revelation any revelation at this shin tan ne dimension lu de a long a pyo de hey myo de ma asa khong ba chin shi de ho ba myo ma le asa khong ba de ho ba gate ma le asa khong ba da mae shamari myo da ga ma ja lo ngwi de che ne zee wel lu ya ta lo ka long khong ba le mae tin twa shamari da ga bya pyin na bi le another dimension ta man lu de ma shin tan ne ne be de khu pyet အားလုံးကဈေးကြီးနေမယ်တင့်တော့ဈေးတက်တာလေးအားလုံးရဲ့ပိုင်ဆိုင်မှုတွေကတန်ဖိုးကျသွားလိမ့်မယ်ဘယ်တင့်လက်ထဲမှာရှိတဲ့ပိုင်ဆိုင်မှုကတန်ဖိုးတက်မဲ့ရှမာရိတကားဝါရှိတယ်တင့်လက်ထဲငွေတစ်ချက်ကဝယ်လို့ရတယ်ဈေးကျန်တဲ့သူတွေကစံဈေးကြီးလိမ့်မယ်ဘုရားသခင်တင့်အတွက်တော့စံဈေးမကြီးဘူး in Jesus name hallelujah ကျွန်တော်တို့ကဒီ pandemic အလယ်မှာဘောင်ခတ်ချင်းခံရမဲ့သူတွေမဟုတ်ဘူးဒီ pandemic အလယ်မှာကျွန်တော်တို့ကကျွန်တော်တို့ဘုရားရှင်ကဘလို့ဘုရားသခင်လဲဆိုသူ့ရဲ့ dimension ကိုကျွန်တော်တို့အားဖြင့်ဘုရား reflection လုပ်အာမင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 ် hallelujah hallelujah လက်ကုပ်တီးဖျောက်ချီးမွမ်းရရှာခဘာလာဘာယာဟီလာမာကာစန်တာလာဘာယာ a revelation သင်တို့ရှိရောက်လာပြီအဲ့ revelation ဗျာဒိတ်တော်ကကျွန်တော်တို့ရဲ့ dimension ဖြစ်တယ်။တင်း revelation တိတိလေးပဲရ။မတွေ့ခဲ့ပြီးတည်မယ်။တင်း dimension ဖြစ်တယ်။မင်း covid နဲ့တည်မယ်နော်။တပင်းနေ24ဒီခဏထား covid နဲ့မင်းတည်မယ်နော်။ကျမ်းစာခဏပိတ်ထားလိုက်လောလောဆယ်လောလောဆယ်ကျမ်းမာဖို့အတွက်မင်းတခြားဟာကြည့်ရမယ်ကျမ်းစာပြောထိုတရားစကားကိုတွေ့ရတော့သူလို့ထိုတရားစကားကိုတွေ့ရတော့သူလို့အသက်ရှင်ခြင်းနဲ့တကူလုံးကျမ်းမာခြင်းအကြောင်းကိုတွေ့ရပြီတင်းဒီချိန်ကိုဗစ်ဖြစ်လာကျမ်းမာခြင်းကဘာမှတွေ့မှာလဲထိုတရားစကားကိုတွေ့ရတော့သူအသက်ရှင်ခြင်းနဲ့ဆက်အသက်ရှင်ခြင်းသေးလားထိုတရားစကားကိုတွေ့ရတော့သူလို့အသက်ရှင်ခြင်းနဲ့တကူလုံးကျမ်းမာခြင်းအကြောင်းတွေ့ရပြီအသက်ဆက်ရှင်ခြင်းတည်းတဲ့ကျမ်းမာခြင်းကိုတွေ့ခြင်းနဲ့ဒီတရားစကားကိုတွေ့ဖို့လိုတယ်ဘာတရားစကားလဲ revelation ဗျာဒိတ်တော်လူတို့ကဗျာဒိတ်တော်မရှိတော့ကြောင့်အကျိုးနေကြတယ်ဗျာဒိတ်တော် revelation အလုံးပြော revelationအခုငါရတဲ့ revelation ငါရဲ့ dimension ဖြစ်တယ်။ငါကဘာလုံးကြိုက်တဲ့နေရာသွားလို့ရတယ်။ငါအတွက်ဘောင်ခတ်ထားတဲ့တားဆီးတဲ့နေရာလုံးဝမရှိဘူး။ hallelujah တင်းရဲ့မြန်မာနိုင်ငံသားဆိုရင်တင်းနိုင်ငံထဲမှာတင်းကြိုက်တဲ့နေရာသွားလို့ရတယ် visa မလို့တဲ့ဒီ global နိုင်ငံသားဆိုရင်
ီ globe မှာသင်ကြိုက်တဲ့နေရာသွားလို့ရတယ်ဘုရားသခင်ကသင်ကို ambassador လို့ခေါ်တယ်ဒါပေမဲ့ကိုယ့်ရဲ့ identity ကိုကိုမေ့ပါတယ်သင်ကတန်တမန်တယောက်ဖြစ်တယ်သင်ကတန်အမတ်တယောက်ဖြစ်တယ်ဘယ်နိုင်ငံရဲ့တန်အမတ်လဲဆိုတော့ခရစ်တော်ရဲ့နိုင်ငံရဲ့တန်အမတ်မကိုယ့်ကိုတန်အမတ်တယောက်ဖြစ်တာကိုမေ့သွားပြီးတော့ဟိုဟာဆိုလဲကြောက်ရဒီဟာဆိုလဲကြောက်ရဘာအောင်မိသွားတယ်ထိုတရားစကားကိုမိသင်ဘသူလဲဆိုတာဒီတရားစကားထဲမှာပဲပါတယ်အဲ့တရားစကားပြောတယ်သင်ဘေးအရာမှစီတာလို့မရဟာလေလုယာဟာလေလုယာဘယ်မဆိုသင်သွားလို့ရနေရာတိုင်းကသင်နိုင်ငံဖြစ်တယ်အာမင်ကျွန်တော်ဘုရားရှင်ဒီနောက်ဆုံးသောကာလမှာစက္ကတ်လဲကိုတော့နိုင်ငံတိုင်းကကျွန်တော်ဧဝံဂေလိခေါ်မဲ့နိုင်ငံဖြစ်တယ်ကျွန်တော်မြန်မာလူမျိုးအတွက်ပဲအင်္ဂလိပ်ဟောမှာမဟုတ်လူမျိုးတိုင်းပဲနီပေါ်ကိုလည်းတရားဟောမယ်ဘင်္ဂလားဒေ့ရှ်ကိုလည်းဟောမယ်ပါကစ္စတန်ကိုလည်းဟောမယ်အာဖဂန်နစ္စတန်ကိုလည်းဟောမယ်တာလီဘန်ကိုလည်းဟောမယ်အကုန်ဟောမယ်အင်္ဂလိပ်လူတိုင်းအောင်ချစ်တယ်ဘုရားသခင်လူအပေါင်းတို့ကယ်တင်ရင်းရဖို့ဘုရားလူတော်ရှိတယ်ခရစ်ယာန်နိုင်ငံတွေကြီးပဲဘုရားကယ်တင်ရင်းရစေချင်တာမဟုတ်ရောက်ကိုရီးယားလည်းကယ်တင်ရင်းရစေချင်တယ်တရုတ်ပြည်လည်းကယ်တင်ရင်းရစေချင်တယ်အာဖဂန်နစ္စတန်လည်းကယ်တင်ရင်းရစေချင်ฮาเลลูยาลูอปองเกริญญียาพระทิเนี่ยอลูรอဖြစ်တယ်ลูอปองตมาตยาจาတော့พระทิเนี่ยอลูรอဖြစ်တယ်ฮาเลลูยาอ๋อพระရှင်ကကျွန်တော်พระทิเนี่ยနေบาเรเวลเลชั่นยาปันดัมมิจีอ่ะကျွန်တော်ฉုတ်ท้าတယ်လို့ကျွန်တော်ခံနာခံစားရတဲ့အချိန်မှာพระทิเนี่ย revelation ပေးတယ်ငါသား you are ambassador မင်းอ่ะတန်တမန်ဖြစ်တယ်ဘာဖြစ်လို့လောကသားတွေလို့တော့တွေးနေတာမင်းอ่ะတန်တမန်တယောက်ဖြစ်တယ်လောကသားတွေလို့တွေးပြီးတော့လောကသားတွေသုံးတဲ့ language တွေဘာလို့သုံးနေတာလဲသူတို့သုံးတဲ့ language တွေမသုံးနေသူတို့ဝန်ခံနေတဲ့စကားတွေလိုက်ဝန်မခံနဲ့လောကသားတွေဆုံးဖြတ်ချက်ချတဲ့ဆုံးဖြတ်ချက်မျိုးလိုက်ပြီးမဆုံးဖြတ်နဲ့လောကသားတွေစဉ်းစားသလိုလိုက်မစဉ်းစားနဲ့လောကသားတွေကသင်ရဲ့ဘုရားသခင်ချီးမြှောက်ပြီးကဘာပတ်ပြီးဘုရားသခင်ရဲ့ချီးမြှောက်ခြင်းကလောကသားတွေအတွက်ကအာမင်အများကြီးမပြောနဲ့နိုင်ငံတွေက border restriction လုပ်ထားတာနောက်3နှစ်ကြာဦးမယ်နောက်4နှစ်ကြာဦးမယ်မင်းလောကသားတွေပြောသလိုမင်းမပြောနဲ့မင်းက ambassador တယောက်ဖြစ်တယ်တန်တမန်ရေးရမှာဘုရားသခင်ဆက်ဆံဖို့အတွက်ကျွန်တော်တို့ဒီလောကမှာခံတာဘာရေးရမှာလဲတန်တမန်ရေးရမှာဘာကြောင့်တင့်ကိုဘယ်နိုင်ငံကပိတ်ထားလို့ရမှာတင့်ရဲ့ position ကိုတင်လုံးဝမမေ့နဲ့ခရစ်တော်ခံထားတဲ့ position ကနေအောက်ကိုပြန်မစင်းပါနဲ့။တင့်ကိုဘုရားကတန်တမန်ရေးရမှာခံထားတယ်။ကြောက်တင်နိုင်ငံတိုင်းကိုဝင်ထွက်လို့ရတယ်။နိုင်ငံတိုင်းကိုတင်ဟာဝင်ထွက်လို့ရတယ်။ဘုရားသခင်ကမြေကြီးကငါ့ရဲ့ခြေတင်တဲ့ခုံလို့ပြောတဲ့အတွက်ဘုရားရဲ့ dimension ကတိတ်ကျေပြန်တော့တယ်။တင့်အတွက်ကနိုင်ငံတနိုင်ငံမှာပဲဂျောင်းပိတ်မနေပါနဲ့။တင့်အတွက်ကမြို့တစ်မြို့မှာပဲဂျောင်းမအလုတ်ကလေးတစ်ခုမှာပဲဂျောင်းမပိတ်နေပါနဲ့။ငါအလုတ်ဒီအများကြီးလုပ်အောင်။အာမင်လုံးလုံးပြီးအများကြီးလုပ်အောင်ဟာလေလုယာဟာလေလုယာဟာလေလုယာဟိုဘက် dimension ကိုသွားခဲ့ပါဒီတိုင်းဆက်မနေပါနဲ့ဟိုဘက် dimension တွေကိုပြောင်းလာခဲ့ပါသခင်ယေရှုခရစ်တော်ကပေတရုကိုလှေဘွားလှမ်းခေါ်တယ်လို့ပဲငါ့ရဲ့ dimension တွေကိုလာခဲ့ပေတရုကလှမ်းပြောတယ်ကိုတော့ကျွန်တော်လာခြင်းတယ်ယေရှုခရစ်တော်ကခေါ်စာထုတ်ပြီးတယ် visa လည်းထုတ်ပြီးတယ်လာခဲ့တဲ့နဲ့ကျွန်တော်ဒီနေ့ဖိတ်ခေါ်တယ်ကျွန်တော်အခုရတဲ့ revelation ကျွန်တော်အသက်ရှင်တဲ့ revelation တွေကိုပြောင်းလာခဲ့ပါယေရှုနာမ၌ဖိတ်ခေါ်တယ် hallelujah hallelujah rabakashika rabasaya ilamaka talabaya တဲ့တနိုင်ငံနဲ့တနိုင်ငံကိုဒီတိုင်းကူးလို့မရအဲ့ဒီနိုင်ငံထဲမှာနိုင်ငံသားဖြစ်ထားတဲ့သူကတဲ့ခေါ်စာရေးပြီးဖို့လိုတယ် hallelujah hallelujah shakabalabaya ဤရာမစံထလာပါခောရပါရှာလာအိလိရှေယဝိညာဉ်လောကထဲမှာနေနေတာကောင်းကြီးတပန်းကြီးအများကြီးနဲ့အသက်ရှင်နေတာတည့်ရက်မှာစစ်သားတွေကအိလိရှေယကိုလာဖမ်းတယ်ဂေဟာဇီကအိလိရှေယကိုမပြောလဲကိုရောကျွန်တော်တို့ကိုစစ်သားတွေဝိုင်းတာအိလိရှေယဂေဟာဇီကိုသူ့ရဲ့ dimension နဲ့ကိုရောက်လာဖို့ဖိတ်ခေါ်တယ်ကိုရောဤသူမြင်နိုင်ပြီအကြောင်းဤသူမျက်စိဖွင့်ပါအိလိရှေယဘုရားသခင်ကို calling letter ရေးပေးလိုက်တယ် GRC အတွက်က
Kau ni teman immigration department ga visa tu bilai dek. Kira siapa di bawah? Dengar. Ha, ha. Kau cina nama kau ni teman yang ayu be. Mian mian dia cari yang ayu be. Kira siapa Eli share dimension yang piang lah. Tengok ni ni mah. Eli share dimension yang piang lah buat Yesus nama ni pikul. Amin. Hallelujah, lakabaya. Oh, bamsu, hua leche, dia leche. Pasal leh cuit daya, sabu tabu leh cuit daya. Oh, tak kuku pieng, angat tu amal asal leh cuit ni ya. Ini perde mama ni bane. Tahu ibu ada lu, bapa ada. Jandu luzur, cenok tahu, kai sabu lada jandu lu dia. Cita ini we leja, ha, tu ni leh dimension ga. When I see around the world, what do you think about it? Leveling. Amen. Amen. Then we are a dimension and last it. Amen. Sit she will add a dolly, not the moment out there. Amen. To a moonlight, DG, those say she lady. Then that she needed a neighbor about it. A yanty G. So no, what's happening in my mobile? So no, then all the way, look at my name. Kami cenderung revelation betul ya. Tetapi apa yang ingin si maji ni orang mau bicara video sudah ni dia tu sih dulu. Kami pihak yang aku tidak kahli mampu ni sih. Ngan dengan betul. Ngan ini dia dimension betul. Ini revelation ya. Tengok nampak dimension itu dia piang lari. Cenderung ini nak betul kaum singa. Revelation language. Alam biar dia orang revelation language. Tema. Nyamah sekarang macam macam, tapi cukup yaudah lupa. Tapi cukup time dah lepas. Nyamah sekarang melau, macam orang cakap ni. Tuh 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 melau, tuh nyai macam piona tu, lari pa. Cepat orang lalu eh, Inggris sekarang piona lari nyawa, bukan macam nyawa, lari nyawa, asyik ni nyawa. Bukan macam tua lalu, lagi tua ni biasa. Faham tak? Sekarang melau, tapi tengok revelation sekarang orang tengok macam piye ni. Amin. Kau cakap revelation language. Hallelujah. Pun piaca pada sekarang. Cenol ini pada sekarang. Pun piaca ni dua lari pada sekarang. Cenol ini pada sekarang. Pun piaca ni dua lari pada sekarang. Hallelujah. Tadi ni saya bilang, ha ngah bermal itu alam yang aku, ngah bermal itu alam yang aku, ngah alam di leh semua biar aku, ho loga leh ngah interview alam yang aku, di loga leh ngah interview alam yang aku, alam mal ngah lasa leh nilai dah aku. Tengah language dia, tadi ni saya bilang awam. People on TV beyond this revelation for movie beyond. Piari Queen Piaget for movie, your father's got beyond. They shook it all in a money county be. Hallelujah. General to take all kinds in it and get Sunday good wire. Sorry, take all kinds in it and get the sale wire. Take all. A kind in it and get the same. Angge kula wani sapa? Akan angge kula ni. Poyaru gu payah kendi, so angge kula ni. Jansa ladi ni ani, halala le, jansa ladi. Jono dia revelation ya jansa Allah. Payah kengu cipta dulu apa longa? Payah keng pinsen nomu do yaru gu lumyasi pih mami, napi maja. Saya nolong ni leh macam siapa ni? Yang akan pilihan nara ya. Yang akan pilihan nara ya, lulu macam apa ni? Piala tengok lulu takkan macam apa ni leh? Ayah lu pilih tu. Tengah atas semua, naiknya macam tu dulu. Tengah atas semua, he? Ni nyamar eh nyamar ni ni mana ni ni pungsan berdua. Ni Singapura mana ni ni pungsan berdua lah. Singapura mana ni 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 berdua. Apa lo esok? Ya Singapura mana ni, Malaysia mana ni, nyamar di mana ni, oh Amerika mana ni. Tengah senda muka. Another dimension ni objek. Nyesi ni mungkin, nane macam Singapura ni mungkin macam si bule. Tengah itu mana lu ya? Ada alam revelation ni lah. Angin tersebut apa ya? Tu yang lu piara dengan ni, mimi wenyen lo apa kau piara lu? Piara balu mana? Piara pun piara. Asal, eri atas semua nebere mana? Luar mesin tangan, jem bayar ulah lecro, jem pun piara cajulah.
Jadi tuan siapa pun biasa dia yang ni. Tapi pun dia jejak. Tapi coba achi naung lom tarik tangan jurek kong biasa ni. Tapi pun dia jejak. Coba si naung ni chi naung kenal ni. Kami lom yang ni. Ngata main tu mau busuk itu cuta tu ini. Ngah yoga ni mana dia malu busuk itu cuta tu ini. Hallelujah. Hallelujah. Ngah ho alam malay alam maya di malay ngah alam maya. Oh, teloga alam alam pay ni. Teloga alam alam pay macam ni alam pay. Piati on Revelation page. Piati on Revelation. Elish, Elia, mau semua ini yau dia kama, cia alam lau, delivery alam sih, berdua alam sih, food panda alam sih, grafu alam sih, Elia bapio le, ngaru ini masih le, mau makong awu le, si le mau awu le, pekala le, pandemic kala mah, Elia kah revelation ya, ngaru ini masih ada mau awu, hallelujah, tadi ni mah revelation ya bulu, revelation ya bulu. I mentioned a fitness sign of revelation thing. Amen. Hallelujah. Now the dimension to who they mentioned that revelation thing. Hang on, look up, baby. Hang on, look, come in here, baby. Yeah, you know, so don't can it. I'm down in the middle. Don't use your machine, if you're going to say, don't in Madrid. I'm up down in the middle. A young lady got. Revelation มาဖြစ်တယ်။ Revelation. Tony to Piagin, the Nedo Yau Piagin, Winion no Madaba, Pedu Yamati, Naru the Loki Winion of Makayaja. Amen. All of you are the Loki Winion of Makayaja. Piagin Pedro Mudo Yarubu, Tijin Aluma. Piagin Revelation Matu Vesian than the Jet. Nine and not to do, but I'm a revelation Matu. My eight revelation at the nine and pillar. Alona Gojiao, nine and on Aru to me. I mean, revelation matu. A revelation ga nga ni de naingan phit la. Tin myama naingan ma ni de. Myama de bi long ga loki winyin go khan ya. Loka da ri pyo ni de tharu. Tharu ye language de. Amet ya. Nga ro a ei winyin nga ro ma ya. A la cha ni sorry lo pyo. Sorry, I don't understand. Yeah. And namle. Buti pai. Te ha? Ha? Chao de khali ja mu tu mya saka pyo chao namle. Ha? Chano pye pye lo wa. Loki winyin de no khan ya ja. Lu mu tu. Naingan le mu tu. Tu pyo de language ta kha ja ta naingan ne ma ta kha naingan nya da yi mu tu ja. Ta naingan ne ro ta naingan ne language mu tu. Chao chao namle. Te myama naingan ma ni le. ตะเดนนี่อายิเต็งจ้าเลยตะมาเลเซียมาหนีเลยตะเดนนี่อายิเต็งจ้าเลยแม้ไอ้ขาจ้าเลยရှင်ไอ้ตะเดนนี่ไอ้แลงเกวจนี่เราน้ํามาเลยฮาเลลูยาฮาเลลูยาฮาเลลูยาตะชั่วตอนนี้กูมองมาดิเนี่ยซะไปตะชั่วแลงเกวจนี่เมิกว่าเลยฮาเลลูยาตะชั่วแลงเกวจนี่เมิกว่าเลยอันเนี่ยพญาทခင်ปี้တော်มูดออยารู้กูตีจีนอลุงาเด พญาทခင်ท่านมาจั่วลาတော့ဝิญญาณကိုခံရပြီဖျားသခင်ท่านကလာတဲ့ revelation တွေကိုသိဖို့ဖျားဝิญญาณကိုငါတို့ခံရအငယ်73မှာဖျားသခင်ပေးတော်မူသောအရာတို့ကိုအရာတို့ဒီလူပညာကိုအမိပြုပြီးနားလေတော့စကားတွေမဟုတ်ဟာဖျားပေးတဲ့ဗျာလေးကိုငါတို့ကလေလူပညာကိုအမိပြုပြီးနားလေတော့စကားတွေငါတို့မဟုတ်ဘူးတော်တယ်တခြားလန်ဂွေ့ဂျ်ဖြစ်နေ Paulua to be on it, and I don't call it a guy. A child language. Tapiovi, Tanshino, winning all the winning in this sign of Yago, winning all up your punyah. Bet in those a garnet, Narodi Hoja. A Paulua, now hold it a guy. Loki winning can't do it, Damalina.
Mengaruh horis ka. Tension no wujud no revelation lah revelational language pilih. Alam biar jauh revelational language. Hallelujah. Tenut ini tenut pure orang sekarang. Tenut luar ini tweet kat tenut tahun orang sekarang lawan ni. Tenut ini mana mula ni kat wujud kan orang sekarang. Aik sekarang kat revelation language pilih. Tukar kan jin ni angin seni satu macam ni. Kupiore. Hallelujah. Hallelujah. Shakaba lavaya. Ilama kasanta lava. Ini dia ni apa nama? Siapa yang apa yang lain? Kau apa yang nama? Dia ni apa nama? Dia ni ni amat duro. Hallelujah. Hallelujah.